USC memories လေးတွေပါလူရှင်းတော့အေးဆေးရှိတဲ့အချိန်လေးတပုံတခြားလာရရမယ်နေ့ဘက်တွေကြောက်လဲဟိုလျှောက်လဲဒီလျှောက်လဲနဲ့Levy library ပါဒီချိန်ကြောင်းပိတ်ရမှာပိတ်ပြီးထင်တယ်6နာရီလား9နာရီလားပိတ်မယ်ဆိုတော့ပိတ်6နာရီဆိုတော့မပိတ်တော့သေးဘူးပိတ်ခါနီးဆဲဆဲ anyway မာရှယ်ကိုတစ်ချက်သွားလိုက်ပါဦးမယ် When does your shift start? Yay photo spot တွေပေါ်တာတွေက Yay USC လို့ပြောရင်ဒီ building ကြီးကလည်းမေ့ထားလို့မရပါဘူးဒါ education သူ့နာမည်ကိုမေ့နေတယ် education နဲ့ပတ်သက်တဲ့ building Babies hereဟိုနားလည်း entrance တစ်ခုပါဒီနဲ့ဒီရဲ့အရှိ opposite ကအရင်ဆိုဒီနောက်မှလူနည်းနည်းရှုပ်ရှက်ခတ်နေတာတော့အလားအခုကျတော့လုံးဝရှင်းနေတယ်မာရှယ်ဘက်မှာဆိုလူတော်မရှိတော့ဘူးထင်တယ်တော့ပုံခဏတော့ရိုက်ပြီးတော့ပြန်မှပဲLevy library ပါအိုးရပိတ်ပြီးထင်တယ်ကြည့်ရတော့ဟုတ်ပါနောက်ရမှာပဲနေကင်းဘက်ကိုလာဝင်มาတော့မယ်။ဒီချိန်လေးပြိတ်တာတစ်ချက်တော့ကြည့်လိုက်အောင်။ USC Oh,ဟုတ်ပါဒီနေ့ပိတ်ထားက Starbucks ကို Starbucks လည်းပိတ်ထားမယ်တဲ့3မိနစ်ကျော်ပါပြီခဏရက်လိုက်ပါဦးမယ်မဟုတ် upload လုပ်ရတာခက်တယ်